ပေါတော်မြို့မှာတက်ဆွဲထားတဲ့စစ်တပ်ကို AA ကဝင်ရောက်တိုက်ခိုက်လို့တိုက်ပွဲပြင်းထန်နေပြီးတော့စစ်တပ်ကလေကြောင်းနဲ့ပြစ်ခတ်တိုက်ခိုက်နေတဲ့တဲ့နဲ့ရိုင်းခေါ်မြို့နယ်နွားလဘိုးစစ်တပ်စခန်းကိုတိုက်ခိုက်သိမ်းပိုင်မှုကလက်နက်ခဲယံအများအများသိမ်းဆည်းရရှိတဲ့တဲ့တွေပါဝင်နောက်ဆုံးရသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့ပေါတော်မြို့မှာတက်ဆွဲထားတဲ့စစ်တပ်ကို AA ကဝင်ရောက်တိုက်ခိုက်လို့တိုက်ပွဲပြင်းထန်နေပြီးစစ်တပ်ကလေကြောင်းနဲ့ပြစ်ခတ်တိုက်ခိုက်တဲ့တဲ့မှာရခိုင်ပြည်နယ်ပေါတော်မြို့မှာတက်ဆွဲထားတဲ့ဂျမ်ဖက်စစ်တပ်ကိုရခိုင်တပ်တော် AA ကဝင်ရောက်တိုက်ခိုက်နေပြီးနှစ်ဖက်အပြန်အလှန်တိုက်ပွဲများပြင်းထန်စွာဖြစ်ပွားနေတယ်လို့ဒေသတွင်းသတင်းမြစ်များထံကသိရပါဗျ။စစ်ကောင်စီတပ်ကတက်ဆွဲထားတဲ့ပေါတော်မြို့ကိုရခိုင်တပ်တော် AA ကဒီကနေ့နိုဝင်ဘာ21ရက်မော်တဲ12နာရီကျော်ကဝင်ရောက်တိုက်ခိုက်နေပြီးတော့စစ်ကောင်စီတပ်ဘက်ကလည်းလေကြောင်းမှတိုက်ခိုက်နေတယ်လို့ဒေသခံတို့ကပြောဆိုထားပါဗျ။ဒီနေ့12နာရီ45မိနစ်ကစပြီးနှစ်ဖက်အပြန်အလှန်ဖြစ်နေကြတာပါ။စစ်ကောင်စီကလေနဲ့ဘုံးကျဲနေတယ်လို့ရော့ကက်တွေနဲ့လည်းပြစ်နေတယ်ပြီးတော့စစ်လေရင်နေပြီးနှစီးကလည်း60မမတွေနဲ့ပြစ်နေတယ်တိုက်ပွဲကအခုချိန်ထိကြားနေရတော့မယ်လို့ပြောပါဗျ။လက်ရှိအချိန်မှာအပြည့်အစည်းများနဲ့နှစ်ဖက်ထိခိုက်သေးဆုံးမှုနဲ့ရဲသားများထိခိုက်မှုအခြေအနေကိုမသိရှိရသေးပဲပေါတော်မျိုးပေါ်မှာလက်ရှိတိုက်ပွဲဖြစ်မှုအခြေအနေနဲ့ပတ်သက်ပြီးတော့ပိမိနေသူတို့ကယခုလိုပြောပါတယ်ပြစ်ခတ်တန်ကတော့မျိုးရဲ့အဖက်ဖက်ကကြားရပါတယ်လေရင်လဲရောက်လာပါတယ်မိနစ်ပိုင်းလောက်ပဲဖြစ်ပြီးတော့ခုတော့ပြန်သွားပါပြီဘလို့ကဘလို့စဖြစ်တယ်ဆိုတော့အပြင်းမထွက်ရတဲ့အတွက်အသေးချာမသိနိုင်ပါဘူးလို့ပြောပါတယ်နိုဝင်ဘာလ16ရက်နေ့ကအေးကမျိုးမရဲစခန်းနဲ့ဌာနဆိုင်ရာများကိုထိန်းချုပ်ခဲ့ပြီးတဲ့နောက်အဆိုပါနေ့နေ့လယ်မှာစစ်ကောင်စီဘက်ကအင်အားလုံးရင်ရေတဲကြီးတဲ့များနဲ့ပြစ်ခတ်ဝင်ရောက်လာခဲ့ခြင်းကြောင့် AA ကဆုတ်ခွာခဲ့ရပါတယ်။ထို့သောဆုတ်ခွာပြီးနောက်တနေ့မှာ AA ကပေါတော်မြို့မှာရှိတဲ့စစ်ကောင်စီတပ်ကိုပြန်လည်လက်တုံပြန်သွားမယ်လို့သတိပေးပြီးနောက်ဒီကနေ့မှာထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်ပါတယ်။ပေါတော်မြို့မှာစစ်ကောင်စီကစစ်ရင်အား100ကျော်ရဲရင်အား60ကျော်နဲ့အင်အားဖြည့်တင်လိုက်တဲ့အပြင်စစ်ရင်နှစီနဲ့မြို့ကိုခေါင်းတည်ထားတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဝင်ရောက်တပ်ဆွဲမှုကြောင့်ပေါတော်နေပြည်သူများမှာနေရဆုံခွာထွက်ပြေးတိမ်းရှောင်နေရပြီးစစ်ကောင်စီတပ်ဖွဲ့များကရဲသား118ဦးကိုဖမ်းဆီးထားတယ်လို့ဒေသတွင်းသတင်းမြစ်များကတီးပြပြောဆိုထားပါဗျ။ဆက်လက်ပြီးရိုင်းကော်မြို့နယ်နော်လိုစစ်တပ်စခန်းကိုတိုက်ခိုက်သိမ်းပိုင်မှုကလက်နက်ခဲယံအများများသိမ်းဆီးရရှိတဲ့တဲ့မှာကိုရီနီကရပြည်နယ်ရိုင်းကော်မြို့နယ်နော်လိုစစ်ကောင်စီတပ်စခန်းကိုတိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်ကောင်စီတပ်သားများစခန်းဆုံခွာထွက်ပြေးသွားပြီးလက်နက်ခဲယံအများပြားသိမ်းဆီးရရှိခဲ့တယ်လို့ဗဟိုမျိုးသားကာကွယ်တပ် BNDF တပ်ဖွဲ့ကထုတ်ပြန်ပါတယ်။နိုဝင်ဘာလ14ရက်နေ့ကဒွိုင်းလင်းလေးခြေဆိုင်အချမ်းဘက်စစ်ကောင်စီခမရ930ရှီတန်းတည်ရင်စခန်းတစ်ခုဖြစ်တဲ့နွားလိုစစ်စင်ရေးတပ်စခန်းကိုကရီနီတော်လိုင်းပူပေါင်းတပ်ဖွဲ့များမှတိုက်ခိုက်ခဲ့ရမှာနေရကြတိုက်ပွဲပြင်းထန်ခဲ့ပြီးအချမ်းဘက်စစ်ကောင်စီတပ်သားများကလက်နက်ခဲယံများစွန့်ခွာကစခန်းမှထွက်ပြေးတာကြောင့်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါဗါးအဆိုပါတိုက်ခိုက်မှုကိုပဦးမျိုးသားကာကွယ်ရေးတပ်ဖွဲ့ PNT ရဲ့အမှတ်1011တည်ရင် KAKNDF KNPLF DMO Local PDF Rainbow PDF မြို့ပြပြောက်ကြားတပ်ဦး URF နဲ့ရှမ်းတောင်ဖြူဝါနဲ့တည်ရင်များဖြစ်တဲ့အမတ်1003တရင်အမတ်1005တရင်ရှမ်းတောင် PDF SSP ရဲ့အမတ်1008တရင်ရှမ်းတောင် PDF အမတ်1008တရင် SSRY နဲ့အမတ်1009တရင်တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။အဆိုပါစခန်းသိမ်းတိုက်ပွဲအတွင်းမှာအချမ်းမစစ်ကောင်စီတပ်မှလက်နက်ကြီးလေယာဉ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့မှုကြောင့်စစ်ကောင်စီတပ်စခန်းအနီးမှာရှိတဲ့ပြည်သူလူထုနေရင်အချို့ထိခိုက်ပျက်စီးခဲ့ပြီးတော့တော်လိုင်းရဲဘော်အချို့လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။တော်လိုင်းအင်အားစုများအနေနဲ့စစ်ကောင်စီတပ်စခန်းများတည်ရှိရနေရများကိုအရှိန်ဟုန်မြင့်ဆက်လက်တိုက်ခိုက်သွားမှာဖြစ်ပြီးတော့ပြည်သူများအနေနဲ့ထုတ်ပြန်ထားသောထုတ်ပြန်ချက်များကိုအစဉ်တစိုက်သတိပြုကြရန်နဲ့ပူးပေါင်းပါဝင်ပေးကြဖို့ဗဟိုမျိုးသားကာကွယ်တပ်ဖွဲ့ BNDF တပ်ဖွဲ့ကထုတ်ပြန်ထားပါဗျ။ဆက်လက်ပြီးမြောင်မာစစ်တပ်ကင်မွန်ကိုစနိုက်ပါနဲ့ပစ်ခတ်မှုကရရှိတူဦးသေဆုံးခဲ့ပြီးတော့စလင်းမျိုးနယ်မှာလည်းပြူစောတိခေါင်းဆောင်တူပစ်ခတ်ခံရပြီးသေဆုံးတဲ့တဲ့မှာစကိုင်းတိုင်းမြောင်မျိုးနယ်မှာအချမ်းဖက်စစ်တပ်ကင်မွန်ကိုစနိုက်ပါနဲ့ပစ်ခတ်ခဲ့ရမှာအရာရှိတူဦးသေဆုံးခဲ့တယ်လို့လက်ရုံငစုံမြို့နယ်ပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါဗျ။နိုဝင်ဘာလ20ရက်နေ့ကမြောင်မြို့နယ်မှာကင်းမုံဝင်နေတဲ့အကြမ်းဖက်စစ်သားများကိုစနိုက်ပါနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်ဗိုလ်တပ်သေဆုံးခဲ့တာလို့သိရတာပါ။အဆိုပါတိုက်ခိုက်မှုကိုလက်ရုံငစုံမြို့နယ်ပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့နဲ့ငစုံမြို့နယ်ပကဖအဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့ပြီးတော်လိုင်းရဲဘော်များအထူးကဲ့မရှိစုခွာနိုင်ခဲ့တယ်လို့သိရပါဗျ။ထို့ပြင်မကွေးတိုင်းစလင်းမြို့နယ်မှာရှိတဲ့ပြူစောတိခေါင်းဆောင်တို့ကိုလည်းပြစ်ခတ်တိုက်ခိုက်ခဲ့ရမှာသေဆုံးခဲ့တယ်လို့စလင်းမြို့နယ်ပကဖကထုတ်ပြန်ထားပါဗျ။နိုဝင်ဘာလ19ရက်နေ့ကစလင်းမြို့နယ်အတွင်းမှာအချမ်းဘက်စစ်တပ်လောက်ခံပြူစောတိခေါင်းဆောင်အုပ်ချုပ်ရေးမှူးစိုးမြင့်ကိုတော်လိုင်းရဲဘော်များကပြစ်ခတ်တိုက်ခိုက်ခဲ့ရမှာပွဲချင်းပြီးသေဆုံးခဲ့တာလို့သိရပါဗျ။သေဆုံးသွားတဲ့ပြူစောတိခေါင်းဆောင်စိုးမြင့်ဟာပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်နဲ့တော်လိုင်းရဲဘော်များရဲ့မိသားစုဝင်များကိုချင်းချောင်းနှောက်ယှက်ခါပြူစောတိ30ကျော်ကိုပြည်သူစစ်တမ်းပေးရရှိပြီးတော့အကြမ်းဖက်စစ်တပ်ထံမှလာဆင်ထောက်ပံ့စည်းရူဆောင်လျက်ရှိတာကိုခိုင်လုံစွာသိရှိရတာကြောင့်စီးရီးပြမှတ်ဖြစ်တမတ်ခါပြစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့စလင်းမြုံနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှထုတ်ပြန်ထားပါဗျ။
มหาไม่เหมียวปายตะเผ่တွေကစစ်ကောင်စီတပ်စခန်းများကိုယခုရပိုင်းအတွင်းထပ်မံသိမ်းပိုင်နိုင်ခဲ့တာကြောင့်2020ခုနှစ်စဉ်ကာလအတွင်းသိမ်းပိုင်ရရှိထားတဲ့စစ်ကောင်စီတပ်စခန်းမောင်း200ကျော်ရှိလာခဲ့ပြီဖြစ်တယ်လို့ တောင်တမရိုတန်လီနဲ့ကိုကန့်တမရိုအမန်ဒီအေတို့ရဲ့ထုတ်ပြန်ချက်များမှာတွေ့ရပါတယ်။စစ်စင်ရေး25ရက်မြောက်နေ့ဖြစ်တဲ့နိုဝင်ဘာ20ရက်နေ့မှာအမန်ဒီအေကကိုကန့်ခရိုင်တုံရှမ်းဒေသရှိစစ်ကောင်စီတပ်စခန်းချို့ကိုထပ်မံသိမ်းပိုက်နိုင်ခဲ့ပြီးတော့ရှီရှမ်းဒေသတာရွှေထန်အုပ်စုမှာတံပြန်ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ဖွဲ့များကိုနောက်ပြန်ဆုတ်အောင်တိုက်ခိုက်နိုင်ခဲ့တယ်လို
sita nao pian sou twa bi lan na khan yan chu tain pai nai ka de lo ti pe tha ba de sit sin ye sa tin ka de october 29 yan ma november 20 yan ni thi yin naw ma me phu ro ma sit kaun si taskan a chi ti su su paung 158 ko tain pai nai ka de lo le thau pian tha ba de tnl ye thau pian cha mya ya yakhu ye pai twin sit kaun si taskan chu ne a chin u si taskan 4 ko do ko that man tain pai nai ka ya sit sin ye kala twin sit kaun si taskan 50 ni ba thi tain pai tha nai bi phit ba de sit kaun si tak phwe ma sin ne ta cha ti sao ka de မျိုးနဲ့မဟာပြူဟာစခန်းများမှာတစ်ခုပြီးတစ်ခုဖယ်ရှားခံနေရပြီးမဟာမိတ်တပ်ဖွဲ့ရဲ့2029စစ်စင်ရေးကအောင်မြင်မှုများကိုတစ်ခုပြီးတစ်ခုဆက်လက်ဖော်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်စစ်ကောင်စီဟာလက်ကျန်မျိုးများကိုသာအသေးလေးကာကွယ်နေရတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ MNDAA အနေနဲ့လောက်ကန်ဒေတာတစ်ခုလုံးကိုဝန်းရံထားနိုင်ပြီးတင့်တော်တဲ့အချိန်ရောက်တာနဲ့တပြိုင်နက်ချက်ချင်းပြန်လည်သိမ်းယူမှာဖြစ်ပြီးတော့လက်ရှိအချိန်မှာလည်းတံပြန်ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ဖွဲ့ကိုအထည်နောက်အောင်ခုခံတိုက်ခိုက်နိုင်ခဲ့ကကိုကန့်ရုပ်သေးအဖွဲ့ပြည်သူ့စစ်အဖွဲ့များကိုအမြင့်ဖြတ်ချေမှုံရန်ပြင်ဆင်နေတယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီလက်အောက်ခံကိုကန့်ပြည်သူ့စစ်အဖွဲ့မှာမြို့သူတုံ့ပြန်စေကမူ၎င်းတို့ရဲ့ပြိုကွဲခြင်းကအချိန်မဝေးတော့ဘူးလို့လည်းအတည်ပြုထားပါတယ်။ယခု MNDAA ထုတ်ပြန်ခဲ့တဲ့စစ်ကောင်စီတပ်စခန်း150ခုသိမ်းပိုက်နိုင်မှုမှာ MNDAA နဲ့ရခိုင်တပ်တော် AA အပါအဝင်အခြားမဟာမိတ်တပ်များသိမ်းပိုက်ထားတဲ့အရေးအတွက်ဖြစ်ပြီးတောင်းတမလို့ TNL ကသိမ်းပိုက်ထားတဲ့တပ်စခန်းများကိုပါစုပေါင်းရေးတွက်မယ်ဆိုပါကစီရေကာလအတွင်းမှာစစ်ကောင်စီတပ်စခန်းပေါင်း200ကျော်သိမ်းပိုက်ထားနိုင်ပြီလည်းဖြစ်ပါတယ်။ဆက်လက်ပြီး NUG နိုင်ငံသားဝန်ကြီးဒေါ်စင်မအောင်ဂျပန်နိုင်ငံရောက်ရှိနေပြီးမြန်မာနိုင်ငံသားများနဲ့တွေ့ဆုံတဲ့တဲ့မှာမြို့သားညီညွတ်ရေးအစိုးရနိုင်ငံသားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကဂျပန်နိုင်ငံတိုကျိုမြို့သို့ရောက်ရှိနေပြီးမြန်မာနိုင်ငံသားများနဲ့တွေ့ဆုံကမြန်မာနိုင်ငံ၏အခြေအနေများကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။ဂျပန်နိုင်ငံတိုကျိုမြို့မှာနိုဝင်ဘာလ19ရက်နေ့ကပြုလုပ်ခဲ့တဲ့တွေ့ဆုံပွဲအခမ်းအနားမှာဝင်ကြီးဒေါ်စင်မောင်ကလက်ရှိမြန်မာနိုင်ငံအတွင်းပြည်သူလူထုကြုံတွေ့ခံစားနေရတဲ့ပကတိအခြေအနေများအမျိုးသားညီညွတ်ရေးအစိုးရရဲ့နိုင်ငံခြားရေးမူဝါဒများနိုင်ငံရေးဖြစ်ပေါ်တိုးတက်မှုအခြေအနေများကိုဆွေးနွေးတင်ပြခဲ့တယ်လို့သိရပါတယ်။ထို့နောက်မှာတက်ရောက်လာတဲ့အဖရိတ်သက်များနဲ့ဂျပန်လူမျိုးများကမေးမြန်းတဲ့မေးခွန်းတချို့ကိုဝင်ကြီးဒေါ်စင်မောင်ကပြန်လည်ဖြေကြားပေးခဲ့ပြီးနောက်မြန်မာနိုင်ငံဦးဒေါ်လိုင်းရေးမှစိတ်အားထက်သန်စွာပါဝင်ကူညီပေးနေကြတဲ့တက်ရောက်လာကြသူများနဲ့စေတနာဝန်ထမ်းများကိုရင်းရင်းနှီးနှီးလိုက်လံနှုတ်ဆက်ခဲ့တယ်လို့သိရပါတယ်။ဆလပီမွန်ဂိုခရိုင်ပန်ဆိုင်နယ်စပ်ကိတ်ကို MNDAA ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးကိုကန့်အလံလွှင့်ထုကကိုကန့်ဒေသရှိစစ်စခန်းတစ်ခုကိုလည်းတိုက်ခိုက်သိမ်းပိုက်လိုက်တဲ့တဲ့မှာရှမ်းပြည်နယ်မွန်ဂိုခရိုင်ပန်ဆိုင်နယ်စပ်ကိတ်ကို MNDAA ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးကိုကန့်အလံလွှင့်ထုထားကြောင်း MNDAA ရဲ့ပြန်ကြားရေးတကိုကန့်ကသတင်းထုတ်ပြန်ထားပါတယ်။နိုဝင်ဘာလ19ရက်မနက် 7:46 မိနစ်မှာ MNDAA ကလေချောင်းပြစ်ကူနဲ့မုံကိုခရိုင်ပန်ဆန်းနယ်စပ်ကိရှိစစ်ကောင်စီတပ်ဖွဲ့ကိုထိုးစစ်ဆင်တိုက်ခိုက်ခါသိမ်းယူနိုင်ခဲ့ပြီးကိုကန့်အလံလွှင့်ထူထားတယ်လို့သိရတာပါအဆိုပါဂိတ်ပေါ်ဟာတရုတ်ပြည်ဝမ်တင်ဂိတ်ပေါ်နဲ့ဆက်သွယ်ထားပြီးလက်ရှိမှာကိုကန့် MNDAA ကချင်းရွှေဟော်နဲ့မုံကိုအပါအဝင်နယ်စပ်ဂိတ်ပေါက်3ခုနဲ့နယ်စပ်လမ်းကြောင်းများကိုသိမ်းပိုက်ထားတယ်လို့သိရပါတယ်နိုဝင်ဘာလ19ရက်မနက် 10:30 မိနစ်မှာ MNDAA ကလေချောင်းပြစ်ကူနဲ့ကိုကန့်ခရိုင်ရှီရှန်းဒေသတောင်ရွှေထံအုပ်စုရှင်းမလင်းနေရာမှာရှိတဲ့ချမ်းဖက်စစ်ကောင်စီတပ်စခန်းကိုစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးမိနစ်20ကျော်မှသိမ်းယူနိုင်ခဲ့တယ်လို့သိရပါဗျ။နိုဝင်ဘာလ17ရက်နေ့မွန်းလွဲတနားရီခွဲခန့်ကမွန်ဂိုခရိုင်အတွင်းရှိအွန်လိုင်းလိမ်လည်မှုလှုပ်ဆောင်နေသူ9ဦးကို MNDAA ကဖမ်းဆီးလိုက်ပြီးမွန်ဂိုခရိုင်ဒုခရိုင်မွန်းနယ်အဖွဲ့မှမွန်ဂိုနယ်စပ်ဂိတ်မှာတရုတ်မှရှိနယ်စပ်ရေးရာရုံးတာဝန်ခံထံလက်မှတ်ထိုးကလွှဲပြောင်းပေးရခဲ့တယ်လို့သိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အင်းတော်မြို့နယ်မှာစစ်တကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲတိုက်လေနဲ့ပုံကျဲပြစ်ခတ်မှုကြောင့်ပြည်သူတို့ဒေဆုံးတဲ့တရမစကိုင်းတိုင်းအင်းတော်မြို့နယ်အတွင်းရှိနဘာလန်းဆောင်စောမောချောင်းကိုအချမ်းပဲစစ်တကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲတိုက်လေနဲ့ပုံကျဲပြစ်ခတ်မှုကြောင့်ပြည်သူတို့ဒေဆုံးခဲ့ရတယ်လို့အင်းတော် Revolution အိုင်အောင်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။နိုဝင်ဘာလ19ရက်မွန်းလွဲ 2:30 မိနစ်ခန့်ကအချမ်းပဲစစ်တကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲ
เอโน่เมื่อในเดือนมาชีเดนนับบาลานซ์ส่งสมอช่างโอเจฟไฟด้านในปงชาวลงเจช่ากาเลี้ยมมามาสุดในเมื่อในจังเมื่อพิคมูจังพิจูดูตีส่งกาดูที่ไกแต่ยาชีเกล้าลุตียาละบังแต่เว็บพิลมหัวโบดีด้านเลี้ยงกาจังเมื่อลาเจดาไซน์ดไซมีลองเกเรไซน์เงินคิดตัวเรพิจูดียาวที่ไกแต่ยาทาร์เรต้องไม่เสียเดียวตีตัวเรลูเอโน่รับรู้เช่นอายามาตาวันชีดูดูกาพิอวาร์เรเจ้าเป็นสุดใจสุบะพิคมูฮา พิวเมื่อสิ่งเดียวก็จะมีเรื่องใต้ไข่มูพิโลเข้าใจหน้าพี่เอโน่สุดจะก้มมาเลยสมัยเปลี่ยนเรื่องจีเมียนเลยแล้วยุ่ยพิคันนี่เดี๋ยวที่ด้านในพิวเมียทางอาตียาวาร์เรอีนี่ยามาไซน์วิชีเดลีอีนี่ยาก็ยัวเล่มหัวบุยกว่าเล่มหัวบุสมัยช่างสุรเนียมาตีชาวะแม่เลยมีจีน่าพิวหัวเล่มาจีบมาชีเดตัวเสียใจในวัชชาวด้วยชีเดเนียพิวรู้ก็จะมีลาพิทัวร์ละลูเอโน่รับรู้เช่นอายามาตาวันชีดูดูกับพิวสุดทาวาร์เร